ကိုယ်ဟာတယောက်တည်းလောကလဲပြေဆုံးပြီသူချစ်ကပိတ်လို့တယ်အာနေချင်များကိုအရာရာဖြစ်စီကိုလူဘဝကတိတ်တူတယ်အလုံးတော့မပြေဆုံးနိုင်အချစ်စဟာသူပေးတဲ့ချစ်သဘော